သမူလကဒုက္ခအတိတ်သံသရာကိုဆင်းရဲခြင်းအကြောင်းရင်းခံရှိနေတဲ့ဒုက္ခဆိုတာကတော့အတိတ်ဘဝမှာဖြစ်ခဲ့ရတဲ့ဇာတိပိဋ္ဌာန်ဒီနေရတဲ့ဒုက္ခသရာအိုးရတဲ့ဒုက္ခပြာတိပြာနေရတဲ့ဒုက္ခမရဏတိကျပြည့်စုံခဲ့ရတဲ့ဒုက္ခသောကဆိုရင်မှုဆွေးရတဲ့ဒုက္ခပိဋ္ဌေဝငုံကြွေးမိတမ်းခဲ့ရတဲ့ဒုက္ခဒုက္ခကိုဆင်းရဲတဲ့ဒုက္ခဆင်းရဲတဲ့ဒေါမနတပြင်းစွာပူပန်ရတဲ့ဥပါယတာစတဲ့အတိတ်တန္တရာဝဆင်းရဲကိုအတိတ်ခန္ဓာ၅ပါးကိုအကြောင်းရင်းခံပြီးရရှိနေတဲ့ဒီဒုက္ခအမျိုးမျိုးကိုလည်းနှံပြီးဆင်းရဲပေးရတယ်။အဲဒီလိုဆင်းရဲတာကတော့မိမိတို့ကိုယ်တိုင်အတိတ်ရဲ့ဝဆင်းရဲဒုက္ခတွေကိုနှံပြီးရှုနိုင်တဲ့ယောဂီများအဖို့ကတော့တည့်ရင်နှံဆင်းခြင်းလို့ရပါတယ်။မရှုနိုင်သေးတဲ့ယောဂီဖြစ်တဲ့အင်းတို့ဘုရားဆရာကြီးတွေအဲဒီရသော်ကောင်းဒီဟောကြားပြတာဆုံးဆုံးမတော်မူတဲ့ဒေသနာတော်တွေကိုယုံကြည်ပြီးတော့ဒီလိုဒုက္ခမျိုးတွေတို့အတိတ်ကဖြစ်ခဲ့တာပဲလို့မှန်းဆပြီးတော့ပဲဆင်ခြင်ပြီးတော့နော်အနာဂတိဝဋ္ဌမူလကဒုက္ခနောက်အနာဂတ်မှာခံရရမယ်ဇာတိပရိသန္တိနေရမယ်ဒုက္ခသရအိုးရမယ်ဒုက္ခပြာတိဖြန်းနိုင်ရမယ်ဒုက္ခမရဏတိကျပြည့်စုံရမယ်ဒုက္ခစွန့်ရမယ်တော့ကဘူးငိုကြွေးမိတမ်းရမယ်ပရိဒေဝကိုဆင်းရမယ်ဒုက္ခဆင်းရဲရမယ်ဒေါမနတာပြည့်စုံပူပန်ရမယ်ဥပါယတာစတဲ့ဒီဟုဆင်းရဲဒုက္ခတွေကိုနှံ့ပြောပြီးဆင်ခြင်ပြရဒီတော့ဒီအိုဘေးဇိုကြီးနာဘေးဇိုကြီးသေဘေးဇိုကြီးဆိုတာအတိတ်ကလည်းငါကြုံခဲ့ရပြီ။နောက်အနာဂတ်မှာလည်းဒီဘေးဇိုကြီးတွေလည်းငါတွေ့ရအောင်မှာပဲလို့ဒီလိုဆင်းရဲနေတဲ့ပုဂ္ဂိုလ်အဖို့ဒီဘေးဇိုကြီးတွေမှာကျွတ်ကျင်လာတယ်လွတ်ကျင်လာတယ်။ကျွတ်ကျင်လာပြီလွတ်ကျင်လာပြီဆိုရင်တော့ကျွတ်အောင်လွတ်အောင်ကြိုးစားအထုတ်ဖို့စိတ်ဓာတ်တွေတစ်ဖက်တစ်ဖက်ပေါ်မလာနိုင်ဘူးလား။ပေါ်လာနိုင်နေ။ဒါကြောင့်ဘုရားရှင်ကဒါလေးကြီးအစဉ်ချင်းခိုင်းတယ်။နောက်တစ်ခုပိဿုပ္ပံမှာအဟာရပရိယတိမူလကဒုက္ခပိဿုပ္ပံမှာအဟာရသောဝနီအတ္တရှားဖွေကျိုးပန်းနေရတဲ့ဒုက္ခလေးတွေကိုလည်းဆင်ခြင်ပြရမယ်။ဒကာကြီးတွေဒီမကြီးတွေကတော့လက်တွေရှားဖွေနေတဲ့ပုံကိုယ်တွေဖြစ်ခြင်းကြောင့်ဒီဒုက္ခဘယ်တော့ကြီးကျယ်လဲဆိုတာမသိဘူးလား။သိလား။အမှုရန်အရာရန်ဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းအထက်ရရှိကြောက်ရရတာ။ဘာဖြစ်လို့ကြောက်နေရလဲ။ယာဓုကြီးပြုတ်သွားမှဆိုလို့ဟုတ်တယ်မလား။လူလူချင်းတိတ်ကြောက်လို့တော့မဟုတ်ဘူး။ယာဓုပြုတ်မှကြောက်ရတာ။ဒီယာဓုပြုတ်သွားရင်ကိုယ်သောဝနီကပုံစံမှမဖြစ်နိုင်တော့ဘူး။ဒီသောဝနီလေးအတွက်သူတို့ကိုကြောက်ရတယ်။အဲဒီကြောက်နေရတာကိုယ်ကဆင်းရဲတာခံရတာ။ဒီအထက်ရရှိဆိုတာလေသူကအောက်ရရှိကိုတခါလေသူကတင်းကလင်မြချင်းမတည့်တာနဲ့ရုံရောက်သူကဆူချင်းဆူပူချင်းပူဖြစ်မဖြစ်ဘူးလားသိပါတယ်အကဲအရာရှိကအဖွားကြီးဖြစ်ခဲ့မယ်ဆိုရင်လည်းအင်းကလင်မြချင်းရဖြစ်လာတယ်နဲ့ကြောင်းရောက်ဒီကြောင်းလုံးကိုဆူတော့တာပဲဟောမဖြစ်ဘူးလားဖြစ်ကြတယ်ဘာမှမဟုတ်တဲ့အကြောင်းအရာလေးပုံကြီးချက်ပြီးတော့လေကြောင်းမှရှိတဲ့ဆရာဆရာမတွေလာပြီးရန်ထောင်နေတာလည်းရှိတတ်ပါတယ်ရုံးသူရုံးသားတွေကိုလာပြီးရန်ထောင်နေတာလည်းမရှိဘူးလားရှိကြတယ်တကယ်ဆူတဲ့ဆူတိုက်လို့ဆူတာလည်းရှိမှာမဆူတဲ့မဆူတိုက်ဖက်နဲ့ဆူတာလည်းရှိမှာဆူတဲ့ဆူတိုက်လို့ပဲဖြစ်ဖြစ်မဆူတဲ့မဆူတိုက်လို့ပဲဖြစ်ဖြစ်ဆူရင်မခံရဘူးလားအဲ့ဒီဆင်းရဲတဲ့ဆင်းရဲတဲ့ချမ်းသာလားဆင်းရဲတဲ့အဟာရအမှုတန်းလောကမှာရှာဖွေရတယ်မိမိတို့ရဲ့ကုံသွဲခြင်းလဲလုံခြင်းစတဲ့လုံငယ်ရခြင်းဖြင့်ပရိယေသနာဝန်စာကြီးရှာဖွေရတာကဘလောက်များချမ်းသာတယ်လဲချမ်းသာဘူးတချို့ဆင်းရဲရင်ဆင်းရဲတယ်လို့ပင်ပန်းခံပြီးရှာဖွေရတယ်ချမ်းသာရင်လည်းချမ်းသာတယ်လို့ပင်ပန်းခံပြီးတော့လည်းမရှာဖွေရဘူးလားရှာဖွေရတယ်အသက်ဆုံးပြီးရှာဖွေရတဲ့ဒုက္ခတွေလည်းရှိတယ်နော်အသက်ကိုအသေးခံပြီးရှာဖွေရတဲ့ပုံကိုယ်တွေလည်းစီးပွားရေးမှာမရှိဘူးလားရှိကြတယ်ဒီလောကကျွန်းတွန်းသွန်းမြုပ်သွားတယ်သေသွားတဲ့ပုံကိုယ်တွေဘာလို့ပုံကိုယ်တွေလို့မေးလိုက်ရင်ဝမ်းစာရေးအတွက်ရှာဖွေပြန်ခရီးထွက်နေတဲ့ပုံကိုယ်တွေပဲများကြပါတယ်နော်ဒါကြောင့်အသက်ဆုံးပြီးတော့ကိုရှာဖွေရတဲ့အဟာရပရိယေသနာဒုက္ခဒီဒုက္ခကြီးသည်သေးတယ်ပြောမလားကြီးတယ်ပြောမလားတိတ်ကြီးကျယ်တယ်နော်အဲ့ဒီကြီးကျယ်နေတဲ့အာဟာရကိုရှာဖွေနေရတဲ့ဝဆင်းရဲဒုက္ခကြီးကိုလည်းပိဿုပံမှာဆင်ခြင်ပေးရမယ်ဆင်ခြင်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဒီလိုဆင်းရဲဒုက္ခအမျိုးမျိုးမှာကျွတ်ခြင်းလာတယ်လွတ်ခြင်းလာတယ်ကျွတ်အောင်လွတ်အောင်ရုံးမယ်ဆိုတဲ့စိတ်ထားတွေပေါ်လာတယ်အဲ့ဒီလိုပေါ်လာပါမှဒီသန္တာဝဆင်းရဲဒုက္ခကြီးကမှကျွတ်ရကျွတ်ကြောင်လွတ်ရလွတ်ကြောင်ဖြစ်တဲ့တရားကောင်းတွေကိုရှာဖွေမယ်ရှာဖွေခြင်းနဲ့စိတ်ထားတွေလည်းတစ်ဖက်ဖက်ဖြစ်လာမယ်ဒါကြောင့်ဒီတံဝေကဝတ္ထုကိုလည်းဆင်ခြင်ပေးပါဆိုပြီးတော့မြတ်စွာဘုရားတိတ်ထွန်းတယ်နော်အေဝံဘဂဝါပရိဟရဏအာသိခေတောအတိသံဘိက္ခုနာမေတ္တာထိသပရိဒ္ဓထိသဝိပဒနာပါရကဇဏထိသဣမံတုတ်တအဘာတိပြေဝံဤတို့လျင်ဘဂဝါမြတ်စွာဘုရားတိပရိဟရဏသောလျာလာလျာ၌ဆောင်းထားတတ်တယ်ပရိဟရဏအမိရတဲ့ကမ္မထံကိုအာသိခေတောဟောကြားတော်မူပြီး၍ဣန္ဒံဘိက္ခုနံထိုယဟန်တို့အားမေတ္တာထိသမေတ္တာဘာဝနာအလုပ်မှ၎င်းပရိဒ္ဓထိသပရိအယံတအလုပ်မှ၎င်းဝိပါဒနာပါရကဇဏထိသဝိပါဒနာရဲ့အခြေခံပါရကဖြစ်တဲ့ဇဏလို့မှ၎င်းဣမံတုတ်တန်ဤမေတ္တာတုတ်တန်တရားဒေသနာတော်မြတ်ကိုအဘာတိဟောကြားပြတတ်တော်မူလေပြီ။ဒီကြတော့နောက်တနည်းကတော့ဥတီချက်ဘယ်နှခုဖြစ်သွားလဲ၃ခု
နံပါတ်၄ကမေတ္တာဘာဝနာအလုံးဟာလည်းရည်ရွယ်ပြီးတော့ဘုရားရှင်ဒီမေတ္တာသုတ်တံကိုဟောကြားပေးတယ်။နံပါတ်၄ကပရိယန္တာလုံးဟာလည်းဥဒ္ဒေပြီးတော့ဒီမေတ္တာသုတ်တံကိုဘုရားဟောပေးတယ်။နံပါတ်၃ကတော့ဝိပဿနာရဲ့အခြေပါရကဇံအလုံးဟာလည်းဒီမေတ္တာသုတ်တံကိုရည်ရွယ်ပြီးဘုရားဟောပေးတယ်။ဝိပဿနာရဲ့ပါရကပါဒဆိုတာကတော့ညာလုံးအပြင်ခြေထောက်ကိုဟောပါတယ်။ဒီမှာတော့အကြောင်းပါနော်။ခြေထောက်ဆိုတာလည်းအဓိပ္ပာယ်ရပါတယ်။အကြောင်းဆိုလည်းအဓိပ္ပာယ်ရပါတယ်။ဝိပဿနာရဲ့အခြေခံအကြောင်းရင်းဇံအဖြစ်နဲ့ရည်ရွယ်ပြီးတော့ဘုရားဒီမေတ္တာသုတ်တံကိုဟောပေးတယ်။ဒါကြောင့်မိမိတို့ဝိပဿနာသွားတော်မယ်ဆိုလို့ရှိရင်တော့ဝိပဿနာသွားတဲ့ပုဂ္ဂိုလ်တွေကခြေတော်ကလေးပါဖို့မလိုဘူးလား။လိုအပ်တယ်။ဇံဆိုတဲ့အကြောင်းတရားလေးတွေရရှိဖတ်ဖို့မလိုဘူးလား။လိုအပ်နေတယ်။ခင့်ကတော့မြတ်သောအဖြစ်ဒီသမထကိုတိတ်ပြီးပြစ်ပယ်နေကြတယ်။အာဒီကမထနဲ့အလကသမထဒါသန္တနာရင်းတရားမဟုတ်ဘူး။သန္တာဘတရားကြီးဆိုပြီးဘေးဖယ်ပြစ်လိုက်တယ်။အဲဒီဘေးဖယ်ပြစ်လိုက်ပြီးတော့မိမိတို့ဘောမြအထောက်နေတာကိုတော့ပုံသေးသန္တာတွင်ဝိပဿနာဆိုပြီးတော့ဒီလိုစည်းကမ်းသတ်မှတ်ချက်ထားထားတယ်။ဝိပဿနာတကယ်ဘုရားဟောတဲ့ဝိပဿနာအစ်စ်ဟုတ်ဤမဟုတ်ဤဆိုတာတို့ကမဝေဖန်တော့ဘူး။ဟုတ်ဤလို့ပဲတို့ကပုံသေးယူထားကြတယ်။ပုံသေးယူထားပြီးတော့ဒီသမထသမာဓိတစ်ခုကိုထူထောင်နေသလိုချင်းဒါသန္တာဘလုပ်ငန်းနေသန္တာတွင်မှအကျိုးကျေးဇူးများတဲ့လုပ်ငန်းမဟုတ်ဘူးဆိုဘေးဖယ်ပြစ်ကြတယ်။ဘေးဖယ်ပြစ်လိုက်တဲ့အတွက်ကြောင့်ဘာဖြစ်လာလဲ။ဘုရားရှင်ဟောကြားပြတာဆုဆုံးမထားတဲ့ယုတ်ဒီနန်းဒီလည်းသိ껏မရဘူး။ဘုရားရှင်ဟောကြားပြတာဆုဆုံးမထားတဲ့အကြောင်းတရားအကျိုးတရားဒီလည်းသိ껏မရဘူး။ဘုရားရှင်သတ်မှတ်ထားတဲ့ယုတ်နန်းဆိုတာကယုတ်တို့မြည်သည့်ယုတ်ကလအနည်းနဲ့ဖြစ်တယ်။ကလကိုမြင်လို့ကလကိုတတ်ခွဲနိုင်မှယုတ်ပရမတိ။နန်းတို့မြည်သည့်နန်းကလအနည်းနဲ့ဖြစ်တယ်။စိတ်ဓာတ်ဤမှာသဘောအတိုင်းဝိသီလို့ခေါ်တဲ့စိတ်အစဉ်တိုင်းဖြစ်တယ်။ဒီစိတ်အစဉ်တွေလည်းမရှိတတ်ဘူး။ဒီနန်းကလတွေလည်းဓမ္မခွဲတတ်ဘူးဆိုတော့နန်းပရမလည်းမသိဘူး။ယုံနံပရမတ်ကိုယုတ်တရားနံတရားတိကိုပရမတ်တို့ဉာဏ်အမြင်ဆိုင်အောင်မသိခဲ့ဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်တွေဒီဒုက္ခသစ္စာကိုမသိတဲ့အစဉ်အနှံမှာပဲရှိပါသေးတယ်။တခါအတိတ်နဲ့အနာဂတ်ကိုမရှိရဘူးလို့ပုံသင်သတ်မှတ်ချက်ချထားပြီးတော့ပိစုံပံပေါ်ရပေါ်ရကိုသာရှိရတယ်ဆိုတော့မူသည်စည်းကမ်းကြီးလက်ကင်ထားလိုက်တဲ့အတွက်အတိတ်ကဝိဇာတနာဥပဒံသင်္ခါရကံခေါ်တဲ့အကြောင်းတရားတွေကြောင့်ပိစုံပံမှာဝိညာဉ်နဲ့ယုတ်တက်လာတဲ့နောက်ခါလာဝိညာဉ်ခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပေါ်ပိစုံပံမှာပြုစုပြုထောင်းနေတဲ့ဝိဇာတနာဥပဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်နောက်အနာဂတ်မှာဝိညာဉ်နဲ့ယုတ်တက်လာတဲ့ဖတ်တာဝေဒနာခေါ်တဲ့အကျိုးတရား၅ပါးထင်ရှားဖြစ်ပုံဘယ်လိုမှမသိဘူး။မသိတဲ့အတွက်သမုဒိယတစ္ဆာလည်းမသိတော့ဘူး။ဒုက္ခတစ္ဆာလည်းမသိသမုဒိယတစ္ဆာလည်းမသိတဲ့အတွက်ထိုပုဂ္ဂိုလ်ဒီဒုက္ခတစ္ဆာသမုဒိယတစ္ဆာနှစ်ပါးကိုဝိပဿနာရဲ့အရှုကအာယုံအဖြစ်နဲ့လက္ခဏာရင်းသုံးတန်တင်ပြီးဝိပဿနာရှုခွာပါမှထိုဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဲ့ဉာဏ်ပေါ်လာမယ်။ထိုမဲ့ဉာဏ်ကအငိမ့်တအဋ္ဌကရနိဗ္ဗာန်ကိုလှမ်းအာယုံယူမှာဖြစ်တယ်။ထိုအငိမ့်တနိဗ္ဗာန်ကနိရောဓတစ္ဆာရှုဘသုံးသနေတဲ့အငိမ့်တနိဗ္ဗာန်ကိုအရှုဘသုံးသနေတဲ့ဝိပဿနာဉာဏ်ရဲ့အဆုံးမှာပေါ်လာတဲ့မဲ့ဉဏ်ကနိဗ္ဗာန်ကိုအာယုံယူနေတဲ့မဲ့ဉဏ်နဲ့အချင်းတွဲဖြစ်ပေါ်တဲ့မဲ့ခင်တရားကိုယ်လေးကမဲ့ကတစ္ဆာအဲ့ဒီနိရောဓတစ္ဆာနဲ့မဲ့ကတစ္ဆာဆိုင်ရေးမှာဒုက္ခတစ္ဆာနဲ့သမုဒယတစ္ဆာဖြစ်တဲ့ဝိပဿနာရဲ့အရှုကအာယုံနေကုန်ပုံစံမှန်သိမှရှုလို့ရမယ်ဒီတော့ဒုက္ခတစ္ဆာလည်းပုံစံမှန်မသိသမုဒယတစ္ဆာလည်းပုံစံမှန်မသိတဲ့ပုဂ္ဂိုလ်ဒီနိရောဓတစ္ဆာအမှန်မဂ္ဂတစ္ဆာအမှန်ခေါ်တဲ့တစ္ဆာနှစ်ပါးလည်းသိခွင့်ရှိပါအောင်မလားမရှိတော့ဘူးဒုက္ခတစ္ဆာနဲ့သမုဒယတစ္ဆာနှစ်ပါးကိုပုံစံမှန်ပရမတ်သို့ဉာဏ်မြင်ဆိုင်အောင်သိထားပြီးတဲ့ယောဂီပုဂ္ဂိုလ်မှသာလျှင်ထိုဒုက္ခတစ္ဆာသမုဒယတစ္ဆာတရားတွေကိုလက္ခဏာရင်သုံးတန်တင်ပြီးဝိပဿနာရှုပွားသုံးတန်မှဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဲ့ဉဏ်ခေါ်တဲ့မဂ္ဂတစ္ဆာတရားပေါ်လာမယ်မဲ့ဉဏ်ရဲ့အယုံဖြစ်တဲ့နိရောဓတစ္ဆာနိဗ္ဗာန်တရားပေါ်လာမှာဖြစ်တယ်ဒုက္ခတစ္ဆာနဲ့သမုဒယတစ္ဆာကိုမှပရမတ်ကိုဉာဏ်မြင်မဆိုင်သေးတဲ့ပုဂ္ဂိုလ်တွေဒီနိရောဓတစ္ဆာနဲ့မဂ္ဂတစ္ဆာဘယ်လိုမှသိခွင့်မရှိနိုင်ဘူးဒီနေ့ခေတ်ကတော့တည်တယ်လို့ဝန်ခံပြီးတော့ပြောနေကြတယ်နော်ယုတ်ကလနင်္ဂလတည်းရှိဖို့မလိုဘူးယုတ်ကလနင်္ဂလတည်းတက်ခွဲဖို့မလိုဘူးတက်ခွဲလို့လည်းမရနိုင်ဘူးရှုလို့လည်းမရနိုင်ဘူးလို့ဒီလိုလက်ခံပြီးတော့ဒုက္ခသစ္စာနဲ့သမုဒယသစ္စာကိုဖေးဖယ်ထားကြတယ်အတိဏကလည်းရှုဖို့မလိုဘူးဆိုသမုဒယသစ္စာကိုဖေးဖယ်ထားတယ်နော်အဲ့တော့ဒုက္ခသစ္စာနဲ့သမုဒယသစ္စာနှစ်ပါးကိုဖေးဖယ်ထားတဲ့ပုဂ္ဂိုလ်ဒီနိရောဓသစ္စာနဲ့မဂ္ဂသစ္စာအမှန်တရားတွေကိုသိခွင့်ရှိနိုင်ပါမလားဘယ်လိုမှမရှိနိုင်ဘူးဘာဖြစ်လို့ဒီဒုက္ခတစ္ဆာနဲ့သမုဒယတစ္ဆာနှစ်ပါးကိုရှုလို့မရဘူးလို့ပြောကြတယ်လဲဆိုတော့သူတို့ဘက်ကတော့အကြောင်းပြောချက်သူတို့အကြောင်းပြောချက်နဲ့သူတို့ရှိချင်းရှိမယ်ဒီမှာပြောနေတာကတော့ဝိပဿနာရဲ့အခြေပါရကဖြစ်တဲ့တမာတိကိုမထူထောင်လို့ဖြစ်ကြတာဝိပဿနာရဲ့အခြေပါရကဖြစ်တဲ့တမာတိကိုမထူထောင်တဲ့ပုံစံတွေအဖို့မဂ်ခင်ရှင်ပါရဲမှာပါနေတဲ့တမာတိဆိုတဲ့မဂ်ခင်နဲ့ပြည့်စုံပါတော့မလားမပြည့်စုံတော့ဘူးဘာဖြစ်လို့လဲဘုရားရှင်ကဒီမဟာသတိပရဏသုတ်တန်ဆက်တဲ့ထိုသုတ်တန်ဒီမှာဘာကိုတမာတမာတိခေါ်ဆိုလို့ရဲဆိုတာကိုအတိအကျရှင်းထားပါတယ်နော်မဟာတိပရဏသုတ္တမတော့ပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိ
သရုတ်ဒါသတမာတိတွေကိုတမာတမာတိလို့ငါပြန်ခေါ်ဆိုလို့ရဲဆိုအတိအကျအရှင်းထားတယ်။ဒီရှင်းလင်းချက်ကတော့ဥစဉ်တို့မိစေဒီပကနီးလို့ခေါ်နိုင်ပါတယ်နော်။အလေကောင်ဖြစ်တဲ့ရူပဝဆရတမာတိကိုထုံထုံပြီးပေါ်ပြလိုက်ရင်အစဖြစ်တဲ့အထွတ်ထိပ်တော့ရောက်နေတဲ့ကာမဝဆရတမာတိအမိရတဲ့ဥပဆရတမာတိလည်းအကျုံးဝင်သွားတယ်။အရူပတမာတိ၄မျိုးလည်းအကျုံးဝင်သွားပါတယ်။ဒါကြောင့်ဒီလိုဟောကြချက်မျိုးကိုတော့မိစေဒီပကနီးလို့ခေါ်ပါတယ်။ဒါကြောင့်ဝိသုဒ္ဓိမေအထက်ကရာကတော့စိတ္တဝိသုဒ္ဓိနာမသဥပ္ပစာရအထဓမ္မပတ္တိယောဆိုဖွင့်ထားတယ်။စိတ္တဝိသုဒ္ဓိစိတ္တဝိသုဒ္ဓိခေါ်တာဥပ္ပစရတမာတိနေတကွဓမ္မပတ်၈ပါးကိုဆိုလိုတယ်ဆိုပြီးရှင်းထားပါတယ်နော်။အဲ့ဒီရှင်းလင်းချက်အရာဝိပဒနာရဲ့အခြေပါရကဖြစ်တဲ့ဥပ္ပစရတမာတိဒေါလကောသို့မဟုတ်အထွတ်ထိပ်တော့ရောက်နေတဲ့ကာမဝဆရတမာတိလို့ခေါ်ဆိုတဲ့ဥပ္ပစရတမာတိကိုဒေါလကောသို့မဟုတ်အပ္ပနာတမာတိလို့ခေါ်တဲ့ဇန်ဓမ္မပတ်၈ပါးဒေါလကောသောမဇန်တမဘ၈ပါးထဲကတမာတိတမျိုးမျိုးကိုဆိုတော့ကောင်းရရှိရမှာဖြစ်တယ်။ရရှိမှာတမာတမာတိဆိုတဲ့မဲ့ခင်နဲ့ပြည့်စုံမယ်။တမာတိထူတော်မို့မလိုပါဘူးဆိုတော့တမာတိကိုဘေးဖယ်ထုတ်လိုက်ရင်မဲ့ခင်၈ပါးပြည့်အောင်လားမပြည့်တော့ဘူးမဲ့ခင်ဘယ်နှပါးဖြစ်သွားလဲ9ပါးပဲနော်။ခုဒီသုံးတံမှာတော့ဘုရားရှင်ကဒီမေတ္တာကမ္မဋ္ဌာန်းကိုဝိပဿနာပါရကဇာဏထာတဲ့။ဝိပဿနာရဲ့အခြေပါရကဇန်အလုဟာဥတည်ပြီးတော့ဘုရားရှင်ဟောကြားနေတယ်ဘုရားရှင်ရဲ့ဒီဟောကြားချက်တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တမာတမာတိနဲ့ဆိုတဲ့မဂ်ဂင်တစ်ပါးနဲ့ပြည့်စုံရေးအတွက်အဓိကဥဒေထားပါတယ်နော်ပြီးတော့အဲ့ဒီဥဒေချက်ဖြင့်မြတ်စွာဘုရားကဒီမေတ္တာသုတ်တံကိုဟောကြားပြတာအဆုံးဆုံးမှာတော့မူခြင်းဖြစ်တယ်ဆိုပြီးတော့ဒီလိုရှင်းထားတယ်နော်ရှင်းထားတဲ့အပိုင်းမှာခေါင်းကဘုရားကြီးဆိုတော့ဘုရားကြီးကိုစတင်ရေးသားတော်မူတဲ့ဆိုတော့ဘုရားကဘုရားကြီးကိုအမွန့်တင်ထားတယ်အမွန့်တင်ထားတဲ့အချိန်ခါမှာယမိစေဝနုယုံဇံတော်ရတ္တိန်ဒီဝမတ္တန္တိတော်နိဉ္ဉ္မပြအခါခါတင်ပြည့်မှုမရှိဘဲဒီမေတ္တာသုတ်တံကိုအဖမ်းမှန်အထက်တရွတ်ဖပေါ်များနေမယ်အဖမ်းမှန်အထက်တဒီမေတ္တာသုတ်တံမှာလာသည့်အတိုင်းမေတ္တာဘာဝနာစည်းပြန်ပေါ်များအထုတ်နေမယ်ထိုမေတ္တာကမ္မဋ္ဌာန်းကိုအချိန်ခံရဝိပဿနာဘာဝနာကမ္မဋ္ဌာန်းဤကိုလည်းဆက်လက်ပြီးစည်းပြန်အထုတ်နေမယ်ဆိုရင်ယက္ခဏိဝတ္တတိပေဒနာနတ်တွေကလည်းကြောက်မဲ့ဖွယ်အာယုံအမျိုးမျိုးကိုပဲနည်းနဲ့မှမပြနိုင်ဘူးမပြနိုင်ရင်လည်းမကဘူးဒုက္ခဒုပတိခြံခြံတန်တာအေးရမယ်သုတ္တောဇပပံကိစီနဘတတိအိပ်ပျော်မယ်ဆိုလို့ရှိရင်လည်းအိမ်မဲ့ဆိုရင်ဘယ်တော့မှမမြင်မရဘူးစသည်ဖြင့်မေတ္တာတုံ့ကြောင့်ရရှိတဲ့အကျိုးတရားတွေကိုအမှန်တင်ပြီးချီးကျူးထားပါတယ်နော်ဒီချီးကျူးချက်ကတော့ဘာကိုအခြေခံပြီးချီးကျူးထားတယ်လို့မင်းရင်တော့မြတ်စွာဘုရားကိုရောတိုင်းဟောအင်္ဂုတ္တပါဠိတော်ဧကဋ္ဌတကအနိပါမမေတ္တာအကျိုးစရပါဆိုပြီးဟောထားပါတယ်နော်မေတ္တာယခောဘိခဝေစေတောဝိမုတိယအတေဝိဒါယဘာဝိဒါယဘူလိကတာယယာနိကတာယဝုထုကတာယအနုဋ္ဌိဒါယပရိစီဒါယသုသောမဟာရဒါယဧကဋ္ဌတအနိသန္တာပါဠိကင်္ခာဘိခဝေစေတယံတော်မေတ္တာယခောစေတောဝိမုတိယမေတ္တာစေတောဝိမုတိကိုဆန့်ကျင်ဘက်ကိလေသာတို့မှလွတ်မြောက်သွားတဲ့သမဘတ်မေတ္တာသမဘတ်ကိုမေတ္တာစေတောဝိမုတ်တိလို့ခေါ်တယ်။ဘာဆန့်ကျင်ပဲလဲ။မေတ္တာပွားများနေတဲ့ပုဂ္ဂိုလ်မှာမေတ္တာနဲ့တည့်ရထိတ်တိုင်ဆန့်ကျင်ပဲဖြစ်နေတဲ့ဇာဘာရဒေါသမှလွတ်မြောက်သွားတယ်နော်။ဒါကြောင့်ဒီမေတ္တာကမ္မဋ္ဌာန်းကိုလည်းမေတ္တာစေတောဝိမုတ်တိဆိုမြတ်စွာဘုရားသုံးတယ်။အလားတူပဲပြမစိုးတရားလေးပါလုံးကိုလည်းကရုဏာစေတောဝိမုတ်တိ၊မုဒိတာစေတောဝိမုတ်တိ၊ဥပက္ခစေတောဝိမုတ်တိဆိုပြီးဒီလိုသုံးတဲ့နေရာလေးလည်းရှိပါတယ်နော်။အခုဒီမှာတော့မေတ္တာဘိုင်းပဲ။ဘိက္ခဝေစေတယံတို့မေတ္တာယခောစေတောဝိမုတ်တိယမေတ္တာစေတောဝိမုတ်တိကိုအာတေဝိဒါယမိဝေအတ္တိရှိသောဘာဝိဒါယဖြစ်စေအတ္တိရှိသောဝါပွားများအတ္တိရှိသောဘူလီကဒါယကျင့်ဖန်များစွာအလေးလာပြုအပ်သည်ရှိသောယာနီကဒါယစီးနှင်လိုက်ပါသွားအပ်တဲ့ယင်ကဲ့သို့ပြုအပ်သည်ရှိသောမေတ္တာဇံရင်လေးစီးပြီးနေထိုင်နိုင်ခဲ့မယ်ဆိုရင်နော်ဝုဒ္ဓကဒါယတိယမြေဝုဒ္ဓကဲ့သို့ပြုလုပ်နိုင်ခဲ့သည်ရှိသောဘယ်မှယက်နေလဲမေတ္တာဤဟူသောမြေပေါ်မှာယက်တည်ပြီးနေတဲ့တင်စားကြတာပဲနော်အနုဋ္ဌိတာယဆွေမြေစွာစောင့်တည်ထားအပ်သည်ရှိသောတခါတည်းံပွားသည်မဟုတ်ဘူးစိတ်ထဲမှာကဒီမေတ္တာဘာဝနာပွားခြင်းနဲ့အချင်းပွားလို့ရအောင်ဆွေနေအောင်ပွားထားတယ်ပရိစီတာယရှိဘူးအပ်သည်ရှိသောသုတ္တမရတာယကောင်းစွာပွားများအထောက်အပ်သည်ရှိသောဧကတတနိတန္တ31ပါးကုန်သောအကျိုးအနိတန္တတို့ကိုပါဠိကျင်ခမချို့ဧကံရလိမ့်မည်ဟုမျှော်လင့်အပ်ကုန်၏တဆက်တမျိုးသောအကျိုးတွေမချွတ်ဧကံရလိမ့်မယ်။အဲ့ဒီတဆက်တမျိုးကဘာလဲ။ကတမေဧကဋ္ဌကအဘယ်တဆက်တမျိုးတို့ဤဟူမူကားဒုက္ခံဒုပတိဒုက္ခံချဉ္ဉံတန္တာဒုပတိအိစေယဤနံပါတ်၁။နံပါတ်၂ဒုက္ခံချဉ္ဉံတန္တာပရိဘုဇ္ဇတိအိယမနောယဤ။နံပါတ်၃နဘာပကံဒုပိနံပါတတိဘာပကံ
မကောင်းတဲ့သူပြည်နဲ့အိမ်မဲဆိုကောနဲ့ဗတ္တတိဘယ်တော့မှမမြင်မရပါဘူး။အိမ်မဲဆိုဘယ်တော့မှမမြင်ရဘူးနော်။အိမ်မဲဆိုရင်ဘယ်တော့မှမမြင်မရဘူး။နံပါတ်၄မနုဿာဏံပိယောဟောတိမနုဿာဏံလူသားတို့ကပိယောချစ်ခင်မြတ်တို့အတ္တိဟောတိဖြစ်လူသားတွေကမိမိကိုသိပြီးချင်းမြတ်နိုးတယ်။အမနုဿာဏံပိယောဟောတိအမနုဿာဏံနဗလူတို့ကပိယောချင်းမြတ်နိုးအတ္တိဟောတိဖြစ်နဗလူတွေကလည်းသိပြီးချစ်တယ်။ဒေဝတာရခန္တိဒေဝတာနတ်တို့ကရခန္တီဆောင်းဆောင်ကြကုန်၏နတ်တွေကလည်းဆောင်းဆောင်ပြီးတယ်ဘယ်နှခုဖြည့်သွားပြီလဲ6ခုနောက်ခုနှစ်နတ်တအဂိဝဝိသံဝတ္ထံဝကမတိအတ္ထောမေတ္တဇံပေါ်များနေတဲ့ပုဂ္ဂိုလ်အဂိဝမိတိ၎င်းဝိသံဝအစိတိ၎င်းတ္ထံဝလည်းနဲ့ဒီ၎င်းနာကမတိမဆူရှပေမကြောက်ပေဘယ်တော့မှမီးမလောင်ဘူးဘယ်တော့မှအစိတ်မသိမ်ဘူးဘယ်တော့မှလက်နဲ့မထိနိုင်ဘူးဒီကကြီးတွေဒုံပြီးစေဓာပြီးစေထိုးနေဖို့လိုသေးလားမလိုပါဘူးဟုတ်တယ်မလားအကောင်းဆုံးလက်နဲ့တစ်ခုဖြစ်တယ်နော်နောက်တစ်ခုတုဝတ္တံစိတ်တံတမာရိယတိတုဝတ္တံစိတ်တံတုဝတ္တံလင်းလင်းမြောင်မြောင်စိတ်တံစိတ်တိတမာရိယတိတိတိတဤစိတ်တံတမာရိထူတော်မယ်ဆိုလို့ရှိရင်အမြန်ဆုံးတမာရိဖြစ်တယ်မေတ္တာဇံပွားနေတဲ့ပုဂ္ဂိုလ်များနားလည်ပါတယ်နော်မေတ္တာရိဇန်လေးတွေဝင်စားပြီးတယောက်ပြီးတယောက်တယောက်ပြီးတယောက်ကြောင်းပြီးပွားချင်းချင်းတမာရိဇန်တမာရိတွေမဖြစ်ဘူးလားဖြစ်တယ်ဖြစ်လို့ဒီသမารိတွေကအရှင်ထက်လာလို့အတ္တမိမိပိယဖြစ်တဲ့ပုဂ္ဂိုလ်မိစ္ဆာတအလဲလပုဂ္ဂိုလ်ဝိရိယန္တုပုဂ္ဂိုလ်ဒီလေးဥကိုညီအောင်ပွားပြီးတော့မေတ္တာဇန်ကြီးဖြန့်နိုင်မြန်တပ်ပိသတတပိပန္နသတိမေတ္တာဇန်ကြီးဖြန့်ပြီးဝင်စားလိုက်ရင်သွားအရိကထက်လာတဲ့အခါတခါရင်တွင်းမှာ98ဖြစ်တဲ့မေတ္တာကိုပွားလို့မရနိုင်ဘူးလားရနိုင်သွားတယ်ကျွမ်းကျင်လိုက်သမာဓိတွေတိတ်ပြီးတော့အဖြစ်မြင်တယ်နော်နံပါတ်ဘယ်လောက်ရောက်သွားပြီလဲနံပါတ်89ကဲနံပါတ်9မုခဝန္တောပတိတ္တိမုခဝန္တောမျက်နှာအစင်းသည်ပတိတ္တိကြည်လင်၍နေ၏မေတ္တာဇာဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာသိတ္တိကြည်လင်နေမျက်နှာယင်းရပြီးဒေါသယင်းနဲ့စူးစူးအောင်အောင်ဖြစ်နေတာနဲ့ကြည်လင်နေတဲ့မေတ္တာဇာလေးဝင်စားပြီးသူတစ်ပါးပေါ်မှာမေတ္တာကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာဒါရိမေတ္တာပွားနေတာနဲ့ဘယ်ရင်မျက်နှာကြည်လင်မလဲစဉ်းစားကြည့်နော်မေတ္တာကသိကြည်လင်နေနော်တဖက်သားကိုဒီမေတ္တာဇံမျိုးထားလိုက်တော့တဖက်သားကိုချစ်ချင်းတဲ့ကာယကံမေတ္တာလေးနဲ့စကားပြောမယ်။ဝစီကံမေတ္တာလေးနဲ့စကားပြောမယ်။မနောကံမေတ္တာလေးနဲ့စကားပြောမယ်ဆိုရင်အပြောခံရတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်အပေါ်မှာကျေနပ်မသွားဘူးလား။သိကျေနပ်သွားတယ်။ပြောချင်တာတွေကိုတပုံကြီးပြောချင်တယ်လို့ပြောထည့်လိုက်ရင်တဖက်ကကျေနပ်မလား။မကျေနပ်ဘူး။ဒေါသနဲ့မတူဘူး။ထိတ်တဲ့ဆန့်ကျင်ပဲနော်။ဒါကြောင့်မုခဝန္တောမျက်နှာအစင်းသည်ပတိတ္တိကြည်လင်၏။နောက်တစ်ခု။အတ္တမုံလောကလံကရောတိ30အတ္တမုံလောမတွေ့မဝေဖက်ကလံကရောတိသိကြရဤပြရဤသိမယ်ဆိုလို့ရှိရင်တဝေမှုမရှိဘဲနဲ့သိရတယ်မေတ္တာဇံဝင်စားပြီးသိမတွေ့မဝေဘဲနဲ့သိရတယ်နော်ပြီးတော့မှအကျဉ်းထချင်းပြမယ်ဩဒရီအပရိဝိဇံတော်ပြမလောကုဘကောဟောဒီဩဒရီအထက်မညာဖုန်ရန်ကောအပရိဝိဇံတော်ထိုးတွင်မတိခဲ့သည်ရှိသောပြမလောကုဘကောပြမပုံသောကရောက်ရသည်ဟောဒီဖြစ်ဤအထက်အထက်မဉ္ဉံဖုန်ဉ္ဉံတွေကိုမရဘူးထားပါတော့အောက်ထစ်ပိုင်းခြားအပြင်ပြမပြေကိုတော့ကျင်းတည်ရောက်မှာဒီကကြီးတွေအပေလေးပုံရောက်ထားတဲ့ပြမပြေရောက်တာပြင်းကောင်းမလားဟမ်အဲ့ဒီနေရာကိုရောက်စီနှိမ်တဲ့စွန့်အားတွေထင်ရှားရှိနေတယ်ဆိုရင်ဒီစွန့်အားမျိုးကိုရယူထားဖို့မကောင်းဘူးလားသင်ကောင်းတယ်ဘယ်တော့ကြိုးစားရမလဲဒါတွေမြန်တွေကိုလှုပ်ကြည့်ရတာနဲ့ဒီမေတ္တာဇံလေးရအောင်ကြိုးစားရတယ်နဲ့အချိန်ချင်းတိုင်းတားကြည့်လိုက်ရင်ဒီမေတ္တာဇံရအောင်ကြိုးစားရတယ်ဘယ်လောက်များကြိုးစားရမလဲဟွတချို့ဆိုရပိုင်းအတွင်ရသွားတယ်တချို့လဲလက်ပိုင်းအတွင်ရပါတယ်ဒါတွေများတွေကျွေးပြည့်စုံလုံကျွေးနေရတာကဘယ်လောက်ကြာပါလဲဘယ်နှစ်နှစ်မှန်းလဲမသိဘူးနောက်ထပ်လဲဘယ်နှစ်နှစ်မှန်းမသိဘူးနှစ်ပေါင်းများစွာအချိန်နဲ့အကုန်ခံနိုင်ပြီးတော့မိမိရဲ့ကောင်းစားရေးကြတော့မှရပိုင်းလေးလက်ပိုင်းလေးလောက်တော့မှအချိန်ကုန်မခံနိုင်ကြဘူးဆိုလို့ရှိရင်ဒီကကြီးတွေညံ့နေပြောမလားမညံ့ဘူးပြောမလားဟမ်ကိုညံ့နေလို့သိရင်ဒါအများကြီးတော်နေပြီဟုတ်တယ်မလား9ရက်ဆိုပြီးလာတရားဝင်တဲ့ပုံကိုယ်ကြီး9ရက်ဆိုပြီးလာတရားဝင်တဲ့ပုံကိုယ်ကြီးဒီမှာမရှိဘူးလားဒါပြင်အဲ့ဒီပုံကိုယ်ကြီးညံ့တာမညံ့ဘူးလားဟမ်အဲ့ဒါစဉ်းစားကြနော်ဒါမေတ္တာအကျိုးနော်မေတ္တာအကျိုးစရဘာဆိုပြီးတော့သူကအထက်ကရကရှင်းထားတယ်နော်အဲ့တော့ဒီမေတ္တာအကျိုးစရဘာနဲ့ပတ်သက်ပြီးတော့အထက်ကရဆရာတော်ကနည်းနည်းလေးထပ်ပြီးချက်ပြီးဝေဖန်ထားပါတယ်နော်ဒီတော့ချမ်းချမ်းသာသာအိပ်ဖြစ်ရတယ်ဆိုတော့ဘယ်လိုအိပ်ထာမျိုးကိုချမ်းချမ်းသာသာအိပ်ဖြစ်ရတယ်ပြောတယ်လေ
ยะถาเตตาสนะตัมปริโหตมานะกะเกสะมานะทุกขังตุปันติเอวอัตถุเปตวะทุกขังตุปัตติไนฏังอกันโตปิตมะปะติตมะปันโนวิยะโหติเตตาสนะมิตตะสังมะปวามะเตอะจะอะจะโตปะโกโตดีกะตัมปริโหตมานะตะเปียงเปียงแห่ปะจะกงเนยโหเวหลิ่งไลดิเวหลิ่งไลกะเกสะมานะกะยองกะตัมมีตัญจะกงเนอะทุกขังสินเนยะยะตุปันติยะถาเอเสจะยะกงตะเกโต เออวันอีโดอัตุเบยโดวะมะเอ็งเสยะมุเยตุขังฉันนันตาตะตุเปติเอ็งเสยะเวอีอี้มะเปียวตัดเตยอกาชีเตปกุริอะตวยเอ็งเสยะกองซงหมอกุล่ะกองซงเวดีเตกองเนเอ็งเสยะบาชีเตเนกุตุเลยะเอ็งโลเลกองเนาะเอ็งเสยะก็ปัสสังกองเนดิยะปัสสังกองล่ะตะบยามะมะกองบ่าวูลูเรก็ปัสสังตะบยามะมะกองเนอะลุจะตะตึกมีมะลุ่นไหนปัสสังกองเนอะลุจะยินเนาะอะมะตะอะลุ่นๆกองเนาะฮึดดอมล่ะ ဘာမဟုတ်တဲ့ဟောပါလေဘီလီယံဖိုက်တို့လို့စီးတဲ့အစားယောဂလည်းထိုးပြီးမလားဟုတ်လားတို့လာနိုင်တယ်အဲ့ဒီစီးရင်ဆွဲပြီးတော့နောက်တော့မဖြစ်နေတဲ့ယောဂကြီးဖြစ်ကုန်ကြနော်ဒါကြောင့်တခြားတခြားမေတ္တာစံမဝင်စားတဲ့ပုဂ္ဂိုလ်တွေကတပြောင်းပြောင်းများဟောပဲလှိမ့်လိုက်ဒီပဲလှိမ့်လိုက်နဲ့ဘယောင်းကရံပဇက်ကဟောပြောလိုက်ဒီပြောလိုက်ပြောပြီးတော့စဉ်းစဉ်းရဲနဲ့အိပ်ရတယ်လို့မေတ္တာစံဝင်စ
Baba, Winsor, need the ghetto, hot in tea. Ain't your answer the lay. Come about Winsor, need a bogory, need the be, need the love, need the tenant that I need, ain't your need. Come about Winsor, need a time. Made that Zango, Winsor be alien. Ain't the chain come and let the mother Winsor need love, need the be, Madame Chanda need a big con, no? That never did tenant that I ever. No, never think about it.どうか、パティボザディ、チャニャンダダ、イヤマ、ノヤレ、パルノレ、ヤダ、インニャンディ、ウナダ、ウィザンバンダ、ダンブリウォッダンダ、どうか、パティボザディ、エア、アブリボザディ、ウォー、ウィガダ、マナミワ、マドマ、どうか、ネビ、ガラ、パティボザディ、インニャンダバ、ゴンド、メダザ、モウンザディ、ボゴド、ディガネティ、ウナダ、ニドア、ジャガンヘア、ウィザンバンダ、シェル、サンジャガンヘア、ダンブリウォッダンダ、ディヨン、ジャンジャン、ヘア、ゴンヘア、ထုတ်ကံစင်ရဲ့ယယပတိဘုဇံတိယထာနိုးကြရအကုန်တကဲ့သောအေဝံဤသောအပရိဘုဇိတဝမနိုးကြကုန်ပဲမေတ္တာကြောင့်မဝင်စားတဲ့ပုဂ္ဂိုလ်များကြတော့ဘာဖြစ်လဲအိယာကထတယ်ဆိုတဲ့ကညီးတန်လေးပါလာတယ်ဟုတ်လားမဟုတ်လားမလီခေါင်းကြီးလေးကဲ့လိထားကိုလေးကြီးလေးကဲ့လိထားမညီးဘူးလားညီးတယ်နော်ဝိဇံဗန္တာဝါဆိုတချို့တန်းလိုက်ကြတယ်ဟုတ်လားမဟုတ်လားနောက်တစ်ခုတန်ပရိဝတ္တန္တာဟောပဲထဲလိုက်ဒီဘက်ထဲနဲ့ချင်းချင်းအိယာကမထနိုင်သေးဘူးအဲ့ဒီလိုစင်းစင်းရဲရဲနဲ့အိယာမှနှိုးကြရတယ်။အဲ့ဒီပုံစံမျိုးမဟုတ်ပါဘူးတဲ့မေတ္တာဇာဝင်စားနေတဲ့ပုဂ္ဂိုလ်တွေကနော်။ဝိကတမနာမိဝဘဒုမပွင့်တင်စားဖြစ်တဲ့ဘဒုမကြာပန်းခဲ့တော့ဘလို့ကောင်းနော်။ဘဒုမကြာပန်းကြီးပွင့်တင်စားအမတန်အမွေးကလည်းအနတ်ကြီးကလည်းသိကောင်းလှလည်းမလှဘူးလားသိလှ။ပွင့်တင်စားဖြစ်တဲ့ဘဒုမကြာပန်းလိုပဲသူကံချဉ္ဉံတာတနိဗ္ဗိကရံဖောက်ပြမှုမရှိပဲပရိဘုဇ္ဇတိအိယာမှနှိုးရ၏။ဝိနည်းစာဘရုံမကြပန်းလိုပဲချမ်းချမ်းသာသာနဲ့ဖောက်ပြမှုလုံးဝမရှိပဲအိယာကလို့လာရတယ်။သိကောင်းတယ်သိကောင်းတယ်နော်။အိတ်တော်လည်းချမ်းချမ်းသာသာအိယာလည်းလို့တော်လည်းချမ်းချမ်းသာသာလေးပဲလို့လာရတယ်။အရသာမရှိဘူးလား။ရှိတယ်။ဘာအရသာဆိုတာကတော့ဥစဉ်ပြောလို့ရင်မဟုတ်ဘူးနော်။ဒီအရသာလေးကိုခံရင်လို့ပြောတာမဟုတ်ဘူး။မေတ္တာဘာဝနာရဲ့စွမ်းအားရှိသောအနုဘောကြီးမားဖို့ကိုပြောခြင်းနဲ့အဓိပ္ပာယ်ပါနော်။နောက်တစ်ခုအိတ်ပြောတဲ့အချိန်ခါကျတော့လည်းဘာဖြစ်လဲ။နံပါတ်3ကနဘဘဂံသူပိနံဗတ္တိအိမေဆုဘရောမမမဲ့ဘူးတဲ့သူပိနံပတံတော်ပိပတကမေဝသူပိနံဗတ္တိသူပိနံအိမေကိုပတံတော်ပိမြင်မဲ့တော်လည်းပဲဗတ္တကမေဝကောင်းဗတ္တကမေဝသူပိနံကောင်းမွန်မှန်ကန်တဲ့အိမေကိုသာလျှင်ဗတ္တိမြင်မဲ့ရ၏အိမေမဲ့ပြီဆိုလို့ရှိရင်လည်းမကောင်းတဲ့အိမေဘရောမမမဲ့ဘူးကောင်းတဲ့အိမေသာမဲ့တယ်ဘယ်လိုကောင်းတဲ့အိမေတွေမဲ့တယ်ဒီကကြီးတွေဘယ်လိုများသဘောပေါက်လဲဟင်ကောင်းတဲ့အိမ်မက်တွေဆိုတာဘာကိုတကကြီးတွေဘက်ကကောင်းတယ်လို့သတ်မှတ်ချက်ရှိတယ်။ပြန်ဦးသိန်းကြီးတွေပြောကြသမို့ဟမ်ဒီမှာပြောထားတဲ့ကောင်းတယ်ဆိုတာဘာဆိုတာလေးနဲ့နည်းနည်းနှိုင်းရှင်းနှိုင်းအောင်မှတ်မိအောင်မေးတာပါနော်။စေရိယံဝန္ထတော်ဝိယပူဇံကရွန်တော်ဝိယဓမ္မတုဏ္ဏတော်ဝိယသာဟောတိစေရိယံစေရီတော်ကိုဝန္ထတော်ဝိယသာရှေခိုးနေပြီတကယ်တော့၎င်းပူဇံပူဇော်မှုကိုကရွန်တော်ဝိယသာပြုလုပ်နေပြီတကယ်တော့၎င်းသမန်တရားတော်များကိုသူနာတော်ဝိယသနာကြနေပြီတကယ်သူလည်းကောဟောဒီဖြစ်ပြီနေတတ်ဤအိမက်ထကောင်းတယ်ဘာရီကောင်းတယ်ဇီရတော်ကိုခုမျောကြတော့နေရတယ်လို့အိမက်မဲ့တယ်စ
ီရောကိုပန်းစင်ပြီးစတဲ့ဖြင့်ပူဇော်နေရတယ်လို့အိမ်မက်မက်တယ်။အိမ်မက်တဲ့တရားတွေနားနေရတယ်လို့အိမ်မက်မက်တယ်။ကောင်းလားမကောင်းလား။ကောင်းတော့ဒါကြီးကြီးတဲ့ကောင်းတော့မရှိအောင်လား။ဟမ်တဘောတဘော။ယထာဘာနအင်းကြီးအတ္တနာဇောရေဟိသံပရိဝါရိတံဝိယဝါလိဟိဥပါတိတံဝိယပပါတိပတံတံဝိယသပတံတိဧဝံဘာပကံသူပိနာနပတတိ။အင်းကြီးမေတ္တာဇံမဝင်စားတဲ့အခြားအခြားသောပုဂ္ဂိုလ်တို့ဒီကအတ္တနာမိမိကိုယ်ကိုဇောရေဟိခိုးတာဓမ္မတို့ကတံပရိတံဝိယဝိညာဉ်၍ထာအတကဲ့သို့၎င်းဝါလိဟိရှင်သစ်တကြစရပေသာကောင်တို့ကဥပတိတံဝိဥပဒုတံဝိယစညင်ပန်နှိမ့်စေခန္ဒီရတကဲ့သို့၎င်းညင်ပန်နှိမ့်စေ၍နေတကဲ့သို့၎င်းပပတိကမ္ဘာပြား၌ပတန်တံဝိယစကြ၍ကြ၍နေတကဲ့သို့၎င်းပတန်တိယထအိမ်မမြင်မကြကုန်တကဲ့သို့အေဝံဧတုဘာပကံယုံမာတဲ့အိမဲမျိုးကိုဘာပကံသူပိနံယုံမာတဲ့အိမဲမျိုးကိုနဗတတိဘယ်တော့မှမမြင်မရပါ၏မေတ္တာဇံမဝင်စားတဲ့ပုဂ္ဂိုလ်ဒီအိမဲမဲ့ပြီဆိုရင်ဘာရီမေတ္တာတည်းခိုးသားများတွေကဝိုင်းရံပြီးရက်ခတ်နေတဲ့ပုဂ္ဂတ်နေတဲ့လူနေတဲ့လူဒီလိုအိမဲမချင်းနဲ့မှတ်တတ်တယ်ချင်းတဲ့တရားစားတဲ့ခွေးစားတဲ့တရဝါးတွေကလာပြီးညှင်းပန်းနှိမ့်တဲ့နေလို့လည်းအိမဲချင်းမှတ်တတ်တယ်ယောဂဘာကြီးကလည်းကြသွားတယ်လို့လည်းအိမဲချင်းမှတ်တတ်တယ်ဒါပေမဲ့မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုအိမ်မက်ဆုံးမျိုးကိုဘယ်တော့မှမမြင်မဲ့ဘူး။ကောင်းတဲ့အိမ်မက်တာမြင်မဲ့တယ်မြင်မဲ့ခဲ့တယ်နော်။ကဲနံပါတ်3ပြီးတော့နံပါတ်4နံပါတ်4ကဘာလဲမနုဿာနံပိယောဟောတိလူတွေကသိချစ်တယ်ဘယ်လိုချစ်တာလဲ။ဥရေအမုဒ္ဒမုဒ္ဒဟာရောဝိယတိတေပိလန္ဒမာလာဝိယသမနုဿာနံပိယောဟောတိမနာဘောယင်ဘက်မှာဆွဲထားတဲ့ပလဲကုန်းလို့ချစ်ကြတယ်ကောင်းမှပန်ထားတဲ့ပန်းလိုလူတွေကဒီပုဂ္ဂိုလ်ကိုချစ်ကြတယ်မြန်လို့ကြတယ်မိမိလက်မဆားတဲ့ပလဲကောင်းကောင်းမှပန်ထားတဲ့ပန်းလိုလူအများအပေါင်းကချစ်ခင်တယ်မြန်လို့တယ်ဆိုရင်ကောင်းတာမကောင်းလားသိကောင်းတယ်ညနာမင်းချစ်ခင်ပါစေအတန်ကြာတနာပါစေဆုတောင်းနေဖို့လိုသေးလားမလိုတော့ဘူးဘာလို့လဲမေတ္တာဇံဝင်စားဖို့လိုတယ်နော်မေတ္တာဇံနေတာဝင်စားနေရင်ဒီအကျိုးချက်ချင်းမရဘူးလားချက်ချင်းရမယ်နော်အမနုဿာနံပိယောဟောတိနတ်တွေကလည်းဘလူတွေကလည်းချင်းမြတ်လို့ကြတယ်ဘယ်လိုလဲယထေဝမနုဿာနံအေဝအမနုဿာနံဖြင့်ပိယောဟောတိဝိသကထေရဝိယမနုဿာနံလူတို့ကပိယောချင်းမြတ်လို့အပ်သည်ဟောတိယထေဝဖြစ်တဲ့တော့အေဝဧတုအမနုဿာနံပိနတ်တို့ကလည်းပဲပိယောချင်းမြတ်လို့အပ်သည်ဟောတိဖြင့်ဝိသကထေရဝိယဝိသကမထေခဲ့တော်သည်လူတွေမဟုတ်ဘူးနတ်တွေကလည်းချင်းမြတ်လို့ကြတယ်ဆိုပြီးတော့နံပါတ်5ဖော်ပြထားတယ်အဲ့ဒီမှာလူတွေချင်းမြတ်လို့ဘုံနဲ့ပတ်သက်လို့နော်နတ်တွေချင်းမြတ်နှုတ်ဘုံတော့ဝိသကမထေရထုံးကိုထောက်ပြီးအထက်ကကပြထားပါတယ်။လူတွေချင်းမြတ်မှုနှုတ်မှုနဲ့ပတ်သက်လို့ဥစဉ်နည်းနည်းလေးထုံးလေးတစ်ခုပြောပြမယ်။တစ်ချိန်ကဥစဉ်တို့ရောဇမန္လမင်းသားဆိုတာရှိခဲ့ပါတယ်။ဒီမန္လမင်းသားကဘုရားရှင်ရဲ့ဂုံကျေးဇူးမဲ့တွေကိုမြို့ထဲမှာရှောက်ပြီးသူကတပုတ်လင်လင်ပြောနေတယ်။ပြောနေတဲ့အချိန်ကကျတော့ရှင်အနန္ဒကိုရောမြတ်ကမြို့ထဲဆုံးခံကြွရင်းနဲ့ရောဇမန္လမင်းသားကမြတ်စွာဘုရားရဲ့အပြစ်တွေကိုပြောနေတာကြားလိုက်တော့ရောဇမန္လမင်းသားအပေါ်မှာတနာသွားတယ်။ဘာဖြစ်လို့တနာလဲ။ဒီမကောင်းမှုကံဒီတို့ကိုမကောင်းတဲ့အပယ်လေးပုံဆွဲခေါ်တော့မယ်ဆိုတော့မြင်းတော့သူတော်ကောင်းတွေကသိတနာတယ်တနာတဲ့အတွက်ကြောင့်ကြောင်းပြန်ရောက်တဲ့အခါမြတ်စွာဘုရားကိုသူကတယောက်ထားတယ်မြတ်စွာဘုရားရောဇမန္လမင်းသားကတော့ဘုရားရှင်ရဲ့ဂုဏ်ကျေးဇူးမဲ့တွေကိုမျိုးရဲရော်ရဲမှာပြောကြပြီးနေပါတယ်ဘုရားရှင်ဒီရောဇမန္လမင်းသားအပေါ်၌တနာကရုဏာရှင်ထားပြီးမေတ္တာပွားပေးတော်မူပါဆိုပြီးတောင်းပါတယ်တောင်းပါတဲ့အချိန်ကကျတော့ဒီကောင်ငါ့ကိုမကောင်းသူကကပြောရမလားဆိုတဲ့စိတ်ထားထားနေဘယ်နဲ့ဖြစ်ပါမလားဖြစ်ဘူးသူတော်ကောင်းဆိုတဲ့ဒီစိတ်ထားမထားရဘူးတချို့ကမပြောလဲသူတော်မှကိုကောင်းနိုင်မယ်တဲ့သူမတော်ရင်ကိုမကောင်းနိုင်ဘူးတဲ့ဟောအဲ့ဒါကိုသူတော်ကောင်းဆိုပြီးတချို့ကပြောခြင်းတယ်ခုဒီမှာဒီပုံစံမျိုးမဟုတ်ပါဘူးသူတော်ဒီဖြစ်စဉ်မတော်ဒီဖြစ်စဉ်ကိုယ့်ဘက်ကအမြဲကောင်းနေဖို့လိုအပ်တယ်ဟုတ်တယ်မလားပြီးတော့ကိုယ့်ဘက်ကအမြဲကောင်းဖို့အတွက်အခုရှင်ရနန္ဒကမြတ်စွာဘုရားကိုတောင်းပန်တော့ဘုရားရှင်ကလည်းဘရဝါအလုံးအပေါ်နဲ့ဖြန့်ကျက်ပြီးပွားနေတဲ့မေတ္တာကိုရုပ်သိမ်းလိုက်ပြီးတော့ရောဇမန္လမင်းသားတူဒီအပေါ်ကိုစူးစက်ပြီးမေတ္တာဘာဝနာစီပံပေးတော်မူပါれ။အဲဒီလိုမေတ္တာကမ္မထံစီပံလိုက်တဲ့အချိန်ခါမှာရောဇမန္လမင်းသားဘာဖြစ်လာလဲ။မြတ်စွာဘုရားဘယ်မလဲဖြစ်။မြတ်စွာဘုရားဘယ်မလဲဖြစ်။အကြောင်းနဲ့ချက်ချင်းရောက်လာ။ကျောင်းနဲ့ချက်ချင်းရောက်လာတာဒီရောဇမန္လမင်းသားအတွက်အကျိုးများမတော်ဘူးလား။ညံသွားတယ်။ဘုရားရှင်ကိုပြင်းမှန်းနေတဲ့အတွက်အကုသိုလ်တရားကြီးရှိတယ်။မပြင်းမှန်းတော့ဘဲနဲ့ဘုရားရှင်ပုံမှာကြီးညိုလိုက်တဲ့အတွက်သူ့မှာအကုသိုလ်တရားတွေတိုးပွားပြီးမလားဘူးလား။တိုးပွားလာတယ်။နွားသားငယ်လေးကြောက်နေတဲ့နွားမကြီးကမိမိရဲ့သားငယ်လေးကိုလိုက်ပြီးရှာဖွေသလိုကျောင်းထဲကိုချက်ချင်းရောက်လာပြီးတော့မြတ်စွာဘုရားဘယ်မလဲဖြစ်မြတ်စွာဘုရားဘယ်မလဲဖြစ်ယဟန်ကိုဟိုမိဒီမိလိုက်မိတယ်မြတ်စွာဘုရားကိုအမတန်ဖူးမြင်နေတဲ့စိတ်ထားကြီးပေါ်လာတယ်
ညဇောပြကိုဖုံးမြောက်ခရော့တယ်ဖုံးမြောက်ခရော့ရတဲ့အတွက်လည်းသူ့မှာကုသိုလ်တရားတွေတိုးပါတယ်ဘုရားရှင်ထံမှာဟောကြားပြတာဆုလုံးမှာတရားဒီနာရတကိုညာနာကြရတဲ့အတွက်လည်းဓမ္မဒေါနာကုသိုလ်တွေတိုးပါလာတယ်ဟောကြားတဲ့တရားတွေကိုစနစ်တကျမိမိကကြင်ကြံကြုတ်ကိုပေါင်းများအထောက်မယ်ဆိုလို့ရှိရင်လည်းမိမိမှာတိုင်းတဲ့အလွန်ကုသိုလ်တရားတွေပို့ပြီးတိုးပါမလားဘုရားတိုးပါလာတယ်ဒီကုသိုလ်တရားတွေတိုးပ
တကယ်ကြီးဒီပီယာဇီဆောင်းလေးကိုလုပ်သေးလားမလုပ်ပါဘူးဒါအကောင်းဆုံးပီယာဇီပဲနော်ဒီပီယာဇီကအန္တရာယ်ကင်းတဲ့ပီယာဇီပါဟိုပီယာဇီကအန္တရာယ်ကင်းခြင်းမှာခင်မယ်ပေါ့ဟုတ်တယ်မလားကဲထားလိုက်တော့နတ်တွေကဘယ်လိုရှင်းပြလို့တလဲနံပါတ်5ရှင်းပြလို့ပုံနဲ့ပတ်သက်လို့ဝိသကမထေရဲ့ထုံးကိုထောက်ပြထားတယ်ဝိသကမထေကဘယ်လိုပုံကိုလဲဆိုတော့ပါတတိပုတ်ပြီးမှသူကျွဲတူဖြစ်ပါတယ်အဲ့ဒီသူကျွဲတူဖြစ်တော့ဒီနေ့သူကတရင်ကောင်းတစ်ခုကြားတယ်ပါတတိပုတ်မှာနေထိုင်ခြင်းပါတတိပုတ်ကတော့အိန္ဒိယမှာရှိပါတယ်တရင်ကောင်းတစ်ခုကိုဘယ်လိုကြားလဲကမ္ဘာပန္နိတိဘောဂိရဇေရိယမာလာလင်္ကတောကာသာဝပိဇောဒအိစီတိတိတဌာနိယေဝအိထတခဏိတိတုတုံဝနိပိစီတုံဝဥဒုတဗ္ဗယံတိနာတနာတဗ္ဗယံပုဂ္ဂရတဗ္ဗယံဓမ္မတမနာတဗ္ဗယံတိတဗ္ဗမေတ္တအတုလဗန္တိ